မင်္ဂလာပါ Daily Worship ကနေပြန်လည်ပြီးတော့မှကျူးဒီမှာလည်းပဲကျွန်တော်ရဲ့တက်တာထဲမှာဗရာမအရေးကြီးတဲ့ကျွန်တော်ယုံကြည်ခြင်းကိုဆက်လက်ပြီးတော့မှဒီဆောက်ပွင့်ရန်အတွက်ဖိတ်ခေါ်ပါတယ်ဒီနေ့မှာတို့ကဆင်ခြင်ခွာယူပွင့်ရန်အတွက်ပြင်ဆင်ထားတဲ့ကောင်းစဉ်ကတော့ယေရှုအတွက်ပမာဏကအရေးမကြီးပါဘူးဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့တက်တာထဲမှာကိုယ့်ကိုယ်ကြည့်တဲ့အခါမှာကိုယ့်ရဲ့စွမ်းရည်တွေနဲ့တာတွေ့ရတယ်ကျွန်တော်ဘုရားသခင်ကိုပေးနိုင်တဲ့အချိန်နဲ့နေတာကိုတွေ့ရတယ်ဒီနေ့ကျွန်တော်ဖတ်နိုင်တဲ့ကျမ်းစာရဲ့ပမာဏနည်းနေတာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်ယနေ့မှာဒီဖျားခင်အတွက်လှုပ်ဆောင်တဲ့အရာတွေပေးကမ်းတာတွေနှီးမျိုးစုံနဲ့ကျွန်တော်တို့ကကိုယ့်အကိုဆင်ခြင်တဲ့အခါမှာနည်းနေတာသေးနေတာမလုံလောက်တာတွေကိုပဲကျွန်တော်တို့ကတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးအသက်တာထဲမှာတကယ်လို့အသက်ရှိနေဆိုဒီနေ့မှာမိတ်ဆွေအတွက်ဖျားရှင်ကအထူးသဖြင့်စကားပြောခြင်းလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်ဒီနေ့တော့ကျမ်းစာတွေကိုအသေးစိတ်မဖတ်တော့ဘူးမာကု6:39-44ထဲမှာကျွန်တော်ဘာအကြောင်းတွေ့ရတယ်ဆိုယေရှုခရစ်တော်ကနေပြီးတော့မှလူ5000ကိုမုံ5လုံးနဲ့5နှစ်ကောင်နဲ့ဝါလင်းစွာကျွေးသွားတာကိုတွေ့ရတယ်။ကျွေးတဲ့အပြင်သူတို့ဒီအကုန်လုံးဝါလင်းစွာစားပြီးတဲ့အခါမှာသူတို့ရဲ့အချင်းအကြံတွေပြန်ကောက်တဲ့အခါမှာတဲ့။တမန်ကျမ်းစာကပြောတယ်။12000တောင်မှပိုတယ်တဲ့။နော်။လူ5000ကိုမုံ5လုံးနဲ့5နှစ်ကောင်နဲ့ကျွေးတဲ့အခါမှာ12000ပိုတယ်တဲ့အဲ့ဒါနဲ့ကျွန်တော်တို့ကကျမ်းစာကိုဆက်ကြည့်ပြီးတော့မှမာကု8ထဲမှာရောက်တဲ့အခါမှာမာကုအခန်းကြီး8အပိုင်းငယ်1ကနေ9အထိမှာကျွန်တော်ပြန်ကြည့်တဲ့အခါမှာထိုနည်းတူစွာပဲယေရှုနောက်ကိုလိုက်လာတဲ့လူတွေကိုတော့ပြန်ပြီးတော့မှယေရှုခရစ်တော်ကနေပြီးတော့မှစာနာပြီးတော့မှသူတို့တွေကိုပြန်ပြီးတော့မှအစားတောက်ကျွေးတဲ့အခါမှာအဲ့ဒီမှာကြတော့မုတ်ခနှလုံးသူတို့တပည့်တော်တွေမှာရှိတယ်တဲ့မုတ်တချို့လည်းသူတို့မှာရှိတယ်လို့ကျမ်းစာကဖော်ပြပါတယ်မာကု8 1ကနေ9အထိကိုဖတ်မယ်ဆိုအဲ့တော့ကျွန်တော်တို့ကအဲ့လိုကျွေးမွေးပြီးကလူကဘယ်နှစ်ယောက်လဲဆိုတော့လူပေါင်းက4000ပဲရှိတယ်။ဒါပေမဲ့မုတ်က9လုံးနဲ့5အနည်းငယ်ရှိတယ်။ပြီးတော့ねသူတို့စားပြီးတဲ့အခါမှာနော်အာကျွန်တော်တို့ရဲ့တောင်းလူကိုပြန်ကောက်တဲ့အခါမှာအချင်းကြံတွေကိုပြန်ကောက်တာတောင်း9000ပဲပို့တာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ဒီမှာကျွန်တော်တို့ကမိတ်ဆွေတွေကဒီမှာယုံကြည်သူတွေအနေနဲ့ဒီနေ့မှာသတိထားမိသလားတော့မသိဘူး။ယေရှုခရစ်တော်အတွက်ကလူပေါင်း5000ကိုကျွေးဖို့ရန်တဲ့လူအနေနဲ့ကတော့ပမာဏပို့လို့မင်းမုတ်နော်မုတ်လုံးတွေပို့လို့မယ်ငါးတွေပို့လို့မယ်နော်မုတ်တွေဆိုရင်လည်းငါးလုံးထက်ပို့လို့မယ်ငါးတွေဆိုရင်လည်းအကောင်နှစ်ကောင်နဲ့ပို့လို့မယ်လို့ကျွန်တော်တို့ကထင်ကောင်းထင်စရာရှိပါတယ်ဒါပေမဲ့ယေရှုခရစ်တော်ကလူပေါင်း5000ကိုကြာတော့မုတ်ငါးလုံးနဲ့ငါးနှစ်ကောင်နဲ့ကျွေးမွေးပြီးတာနဲ့12000ပို့တယ်တွေ့ရတယ်ဒါပေမဲ့လူပေါင်း4000ကိုကျွေးဖို့ကိုကြာတော့သူကမုတ်9လုံးအထိကျွေးခဲ့တာကိုတွေ့တယ်ပြီးတော့မှငါအနေငယ်ကိုလည်းပဲသူကထပ်ပြီးတော့မှကျဒါပေမဲ့သူတို့ကအချင်းအကြံနေပြန်ကောက်တာ9000ပဲသူတို့ကကောက်တာကိုတွေ့ရတယ်အဲ့တော့ဒီအာကိုကျွန်တော်ဒီကျမ်းစာကိုကျွန်တော်ကလေ့လာကြည့်ရှုခြင်းအပြင်ကျွန်တော်ကဘာကိုတွေ့နိုင်တယ်လဲဆိုတော့ယေရှုခရစ်တော်အတွက်ကိင္ကနံပမာဏဟာအရေးကြီးတာမဟုတ်ပါဘူးနော်ယေရှုခရစ်တော်ကနော်ဒီဗိမာန်တော်ထက်ကိုလာတဲ့လူတွေအလူငွေထည့်တဲ့လူတွေကိုကြည့်တဲ့အခါမှာမိုးဆိုးမကသူ့ရဲ့ကြံရှိနေတဲ့ဒင်္ဂါပြားလေးကိုထည့်လိုက်တာကိုယေရှုကမြင်တဲ့အခါမှာဒီမိုးဆိုးမကနော်တခြားသူတွေထက်များစွာပေးကမ်းပြီဆိုတာကိုယေရှုကပြောခဲ့တာကိုတွေ့ရတယ်။ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ကဘယ်တော့အခါမှမှပမာဏကိုမှုတဲ့ဘုရားရှင်မဟုတ်ပါဘူး။ဒါကြောင့်မလို့မိတ်ဆွေဒီနေ့မှာဘုရားရှင်အတွက်တနေ့မှ5မိနစ်3မိနစ်1မိနစ်ဘယ်လောက်ပဲအချိန်ယူနိုင်သင်ရဲ့ယူနိုင်တဲ့လောက်အချိန်နဲ့လုံလောက်အောင်ပွားများစေနိုင်တော့ဘုရားရှင်ဖြစ်ပါတယ်။ပြီးတော့မှကျွန်တော်လက်တွေ့အသက်ကြာအသက်တာထဲမှာပြန်ပြီးတော့မှခွန်အားယူရမယ်ဆိုရင်ယနေ့လူတော်များများရဲ့အသက်တာထဲမှာကတော့ဘယ်လိုထင်ကြတယ်လဲဆိုတော့ငါမှဝင်ငွေပို့တိုးဖို့လိုအပ်တယ်နော်ငါတို့ရဲ့ဝင်ငွေကမလုံလောက်တာလို့သူတချို့များကထင်တယ်ဒါပေမဲ့ကျွန်တော်ကအကျွင်းမဲ့ယုံကြည်တာကယနေ့ယုံကြည်သူအများစုလိုအပ်နေတာကဝင်ငွေတိုးဖို့မဟုတ်ဘဲနဲ့ရှိသလောက်ဝင်ငွေထဲမှာခရစ်တော်ကိုပေါင်းထည့်တတ်တဲ့အတ္တရှိဖို့သာလိုအပ်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုကျွန်တော်တို့ရဲ့ခရစ်တော်သည်ပမာဏကိုကြည့်ပြီးတော့မှအလွတ်လွတ်တဲ့ဖျားမဟုတ်ဘဲနဲ့ဘယ်လိုမျိုးပမာဏပဲဖြစ်ဖြစ်သူ့ရဲ့လက်ထဲကိုအနှံလိုက်တဲ့အခါမှာအမြဲတမ်းပိုရှန်စွာပွားများစေသောဘုရားရှင်ဖြစ်ပါတယ်။အဲ့တော့ယနေ့ကျွန်တော်ရဲ့အသက်တာထဲမှာမိမိရဲ့ငွေကြေးမိမိရဲ့အချိန်မိမိရဲ့စွမ်းရည်တွေဘလောက်ပမာဏပဲဖြစ်ဖြစ်ဘုရားသခင်လက်ထက်တကူအနံ့ပို့တာအရေးကြီးတာဖြစ်ပါတယ်မိတ်ဆွေ။မိတ်ဆွေရဲ့ရက်တရက်ကိုလည်းပဲမနဲ့ဆော့ဆော့ထားတဲ့အခါမှာဘုရားသခင်နံကိုအနံ့ကြည့်လိုက်ပါ။ယနေ့ဘုရားသခင်ကနေပြီးတော့မှအရင်ကထက်ပို့ပြီးတော့မှထိရောက်တဲ့နေ့တစ်နေ့ကိုပေးမှဖြစ်ပါတယ်။ကျွန်တော်ကူးကွယ်တဲ့ဘုရားသခင်ဟာမမြင်ရပေမဲ့စစ်မှန်တဲ့ဘုရားရှင်ဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာထဲမှာယနေ့ယုံကြည်သူအနေနဲ့နော်နောက်အလာကမှာငါတို့ဘယ်လိုစားတော့မလဲဘယ်လိုများနေထိုင်ကြမလဲငါတို့ရဲ့ဝင်ငွေကအလုတ်ကလည်းပဲမကောင်းဘူးနော်အာကျွန်တော်တို့ရဲ့ဘယ်လိုစားတော့ရမလဲဆိုတာမပူပင်ပဲနဲ့မိတ်ဆွေမှာရှိတဲ့လောက်ကိုကိုတော်ကျေးဇူးတင်တယ်
ယောကိုရောလက်ထဲကိုအနှံ့နေဆိုပြီးတော့အဲ့ဒီအသက်တာနဲ့သွားတယ်ဆိုရင်ကျွန်တော်ဒီအသက်တာထဲမှာဘုရားရှင်ကလိုတာထက်ပိုပြီးတော့မှပွားများစေနိုင်တယ်ယေရှုခရစ်တော်ဖြစ်တယ်ဆိုတော့ဒီနေ့မှာခွန်အားပေးခြင်းနဲ့ယေရှုခရစ်တော်အတွက်ကပမာဏနော်မုတ်ကဘယ်နှလုံးလဲငါးကဘယ်နှကောင်လဲဆိုတာမှသူတို့ကဘုရားသခင်ကမှုတာမဟုတ်ပါဘူးဘယ်အရာမဆိုဘလောက်ပဲသေးငယ်ပါစေဘုရားရဲ့ယေရှုရဲ့လက်ထဲကိုအနှံ့တဲ့အလုပ်ပမာဏနဲ့ခရစ်တော်ဟာပွားများအောင်ကိုရှံအောင်အလုပ်လုပ်နေတော့ခရစ်တော်ဖြစ်တယ်ဆိုတော့ယေရှုခရစ်တော်ဖြစ်တယ်ဆိုတော့ဒီနေ့မှာခွန်အားပေးခြင်းနောက်ဆုံးမှာကျွန်တော်ခွန်အားပေးခြင်းတာပါလဲဆိုတော့သူ့လက်ထဲမှာနော်ခရစ်တော်ရဲ့လက်ထဲကိုအသက်မြတ်ကိုယေရှုခရစ်တော်ကသူ့ရဲ့လက်ထဲကိုအသက်မြတ်ဒီကိုပိုရှံအောင်ပွားများစေခြင်းကခရစ်တော်ရဲ့အထူးပြုတဲ့ဘာသာရဖြစ်တယ်ဆိုတော့ဒီနေ့မှာခွန်အားယူစေခြင်း ਨੇ ဒါကြောင့်မလို့ကျွန်တော်မိတ်ဆွေဒီနေ့မှာမိမိရဲ့အချိန်ကိုဘယ်လောက်ဖျားသခင်အတွက်ပေးနိုင်တယ်လဲသူများတွေက3နာရီရတယ်3မိနစ်ဖျားသခင်ကိုပေးနိုင်တယ်ဆိုရင်ကိုပေးနိုင်တဲ့ပမာဏကိုခရစ်တော်ကိုစတင်ပြီးတော့မှပေးကြည့်ပါငွေရေးချေးရေးသူများတွေ3သိန်းပေးတယ်ကို3000လား300လားပေးနိုင်တဲ့လောက်နဲ့ဘုရားသခင်တန်လက်ထဲကိုအနှံ့ကြည့်ကိုရဲ့ဝင်ငွေကလောလောဆယ်သူတပားတရား5သိန်း6သိန်း10သိန်းလက်ခါစားနေတယ်ကိုက2သိန်းပဲကိုက3သိန်းပဲလက်ထဲမှာရှိနေတယ်ဒါပြင်ထိုအရာကိုဘုရားသခင်ကျေးဇူးတင်တယ်ကိုတော့လက်ထဲကိုအနှံ့နေဆိုပြီးတော့မှအသက်တာထဲမှာအသက်ရှင်ကြည့်ပါပူရှံအောင်ပွားများစေခြင်းဟာဘုရားသခင်ယေရှုခရစ်တော်ရဲ့ကျွန်တော်တို့ကိုးကွယ်တဲ့ယေရှုရဲ့အထူးပြုဘာသာရဖြစ်တယ်ဒါကြောင့်ဒီနေ့မှာခွန်အားယူပါသက်တာထဲမှာမပူနဲ့ဘုရားရှင်နေတာဝန်ယူမဲ့ဘုရားသခင်ဖြစ်ပါတယ်ပမာဏသည်ခရစ်တော်အတွက်အရေးကြီးတာမဟုတ်ပါဘူးအဓိကအရေးကြီးတာကဘယ်ပမာဏပဲဖြစ်ဖြစ်ဘုရားသခင်ရဲ့လက်တော်ထဲကိုအနှံပို့တာအရေးကြီးတာဖြစ်ပါတယ်ဆိုတာကိုမျှဝေရင်းနဲ့ဒီနေ့မှာလည်းပဲခွန်အားယူစီခြင်းပါတယ်ခွန်အားယူတဲ့အရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေအာမင်